အဲ့လောက်ပေါ်တာခါမှမကြုံဘူးအခုခွေးဒီကနေမြန်လန်းဒီတက်တဲ့အချိန်ကြီးခွေး10ကောင်အနည်းဆုံးရှိကိုရှိတယ်မတွေ့ရင်မတွေ့ရင်မင်းကြိုက်တာပြောမင်းအဲ့ဟိုအောင်တကယ်လို့တွေ့ရင်အမြန်လန်းရောက်လို့နားရင်မသေးပေါ့ရက်လို့ရှိရင်လမ်းပေါ်နော်ဒီလမ်းအိမ်ရောက်လမ်းပေါ်လမ်းပြရင်ပါမဆိုင်ဘူးလေလမ်းကိုတွေ့တာကိုပြောတာတဲ့ကောင်မင်းတကယ်လို့ဟွာပြရင်မတွေ့ရင်ငါမင်းကိုတသိမ့်ပေးမယ်တွေ့ရင်မင်းမြန်လန်းလမ်းဆင်းတာနဲ့ပဲမင်းခွေးဥလူဥရမှာငါမလို့ဟိုကလာအမြဲတမ်းနီးပြီအမြန်နဲ့နေလေမတွေ့ရင်ငါတသိမ့်ပေးမှာမင်းကိုတွေ့ရင်အမြန်လန်းဟွာပြတာနဲ့ပဲငါ့ကိုခွေးဥလူဥကြမှာချာရလားပြေးလာမယ်လေဒီကြလားချာဟမ်ဒီလိုရလားအိုးရဟုတ်မင်းယောက်ျားနော်ဒီကြနော်မသိဘူးနော်အေးပြေးကြလားဒီကြနော်ပြေးကြလားသိကြတယ်ဒီကြနော်ပြေးကြလားဆယ်ကောင် ပြေးကြတယ် အဖမေတွေကငါတော့ပါတယ် ဒီကြနော်ဆယ်ကောင်နော် ဆယ်ကောင်အဒီကနေစတွေ့ ဒီတာတာတာရုံဝေးတော့လား တကောင်တွေ့ပြီ ဒီကောင်မပါဘူးတကောင်တွေ့ပြီခွေးရအဲ့ဒီအဲ့ဒါအိမ်တော့မယ်တကောင်တွေ့ ကောင်းပြီနော် တော်ပြီတဲ့ ဘာလဲဒီလိုလုပ်လိုက် ကွာ ငါရှိကနိုင်ငံနဲ့သွားနေပြီခွေးတွေမောင်းထားလိုက်မယ်တကောင်တွေ့ နော် တော်တွေ့တကောင်တွေ့ ဟာတဲ့ကောင်ပြေးရပြီနော် ရရ ရောက်တာနဲ့နော်အေး အမြဲတမ်းနီးပြီ တွက်ကြည့်လိုက်ကွာဘယ်တော့မှမင်းခွေးအဲ့လောက်ကြီးမပေါ်ဘူးတွေးလည်းမတွေ့ဘူးကွာ ရှင်းတယ်ဗျာ ရှင်းတယ်ဗျာ နားကမှရှင်းပြောဒီကောင်ကမှသုံးလုံးတွေ့တယ် ဒီကောင်ဟာရောလားကွာ ဟုတ်ပါလေ အမြန်နဲ့တက်လိုက်ကွာ နည်းနည်းတက်တယ် ဒီ ဒီ ကောင် ကောင် တော့ရွာလေးပါအားကြတယ်မင်းအများကြီး နိုင်ဘူးလေကွာလမ်းတွေ့ရတယ်လေ လမ်းမှာအခုဒီလမ်းနေတွေ့ရ ဟောလက်ကောင်မြင်အောင်လက်ကောင်ဟိုမှာနှစ်ကောင်တော့ရှိကွာတော့ကွာနိုးလေ တော့နောက်ကစီးလိုက်ရောက်မှမင်းနိုင်တယ် ဒီကောင်တော့တော့မကြီးပါဘူး ဘုန်းတော်တော့မင်းအတွဲလိုက်လာမှာနော် မလို့ မင်းတော့လည်းကိုမင်းပြီးသွားတယ် မရပြတယ်ဟုတ်လားဟုတ်ပါဘူး ဟုတ်ပါဘူးက ဟုတ်ပါဒီပါတော့ ဓာတ်တိုင်းမှာ အဲ့ဒါကမွေးကဘ누구ဘက်ကရော ဘာကောင်ဝိုင်းကြီးဘက်ကကွာ ဟာဟိုမှာ လေးတော့ကြီးပါ မင်းအဲ့စီကြီးနဲ့ဟာဒီလာကဘယ်ကပါလဲကွာနေခွေးရတော့မပေါ်ဘူးမင်းကမင်းခွေးကြိုက်ပြီးကညမှာခွေးတွေကြီးတွေ့ရ လေးတော့ရဝေးရနေအမြန်လန်းနေ နော် ရဝေးနေအမြန်လန်းနွားမပါဘူးနော် ဟာကနွားကြီးပါဝေးတော့အဲ့လိုမကြည့်တော့ဘူး ဒီလိုက်ရိုက်လိုက်ရှိတွေ့ မရှာဘူးမရှာဘူးဟုတ်လားဒီလမ်းပေါ်ပြောနော်ဒီလမ်းမရရင်မได้ဘူးမင်းရတယ်ဟာဒီလမ်းပေါ်ပြော ငါတို့မြင်ရတယ်လေ မြေရဟုတ်တယ် ဟာတော့လုံးနေလေငါမအိမ်နဲ့ဝင်ကြအောင်မဝင်နဲ့ဟုတ်တယ်လေအဲ့ဒါထိုင်းခွေးရလား ဟိုမှာနကောင် ဟိုမှာနေကပူတော့ပူ ပူနေအောင်ဟုတ်တယ်ကောင်နဲ့ ဟုတ်တယ်ဟုတ်တယ် ငါကောင် ငါကောင် 6တော့6တော့ရှိတော့ ဒီကားလေးကိုကျေကောင်ပြည့် စီရနေ လေးကောင်လို့တော့ရော စီရနေသွားနေပြီးတော့မောင်းထားလိုက်မှဈေးပြ အဲ့ဒါရွာမဟိုမှာတော့ပြတ်သွားပြီမှာဟိုဘက်ကပြတ်သွားပြီ ဟုတ်တယ်ဟိုဝဲသွား ဟိုကဝင်သွားပြီ6ကောင်ရှိသွားပြီ 6တော့ရှိတော့ဝင်လာလေမြင်လား ငါခွန်းဟိုကောင်ကြီးနော်ဟိုဘက်ကိုသွားပြီးတော့ဟိုမှာနှစ်ကောင် အဲ့ဘက်ကဟိုကောင်ရှိသွားပြီနော် ကြီးတော့ကို ဘိုင်းတော့ကွာ ဒီမှာ ရှင်းတော့ ရှိကောင်တော့ရှိတာငါ့ကိုပြရမှာအဲ့ဒါဟိုတွေကနှစ်ကောင်မထဲမတွေ့သေးဘူးရအဲ့ဒါတော့မင်းငါလည်းပဲတော့လိုက်တာ ကိုယ်ကိုရှားနေတွေ့ ငါမဟုတ်လေလို့မြင်တော့ကွာလေ ဘယ်လိုလဲကြီးတယ်ကွာ မြင်လားနီးပြီ ညာနဲ့ညူပါပြီ ပြေးတော့မှာကွာ ဟာဒီလိုမရနဲ့တက်တာဟုတ်ပါကြော်မှာမရနဲ့များတွေ့ပါဘူးမရနဲ့ နေ ရှစ်ကောင်နှစ်ကောင်တော့မလို့နေနေတွေ့ပြီ နှစ်ကောင်တော့တွေ့မှာပဲကွာ နှစ်ကောင်မလို့နေနေတွေ့ နှစ်ကောင်မတွေ့ရင်တည်င်းရပြီ ငါကျိုးဝူတာမယ် နှစ်ကောင်မတွေ့ရင်တသိန်းတွေကိုကြီးရတယ်ဟိုမှာအေးစင်းခတ်လို့ရတယ် ယောက်ျားရတော့ငါလည်းမင်းကတသိပြီးမှလည်းပြောကြနှစ်ကောင်မတွေ့ရင်မင်းသိရမယ် နှစ်ကောင်ကျတော့နေရတော့ကနေရတယ် ငါဟဲ့ဘယ်ဘိုးလာမလို့နဲ့ အားမငယ်ပါနဲ့ကိုကြီးကဦးရမှာပါ ဦးရမှာပါ ဦးရမှာပါ နှစ်ကောင်မဲလို့တော့တယ် နှစ်ကောင်လို့လေနှစ်ကောင်ကဘလို့နေနေကိုတွေ့နေပြီ လမ်းကျဲတယ် ကန်တရား ဟိုမှာနှစ်ကောင်လားဟိုမှာ ဟိုမပြည့်ရရှိမှနဲ့တော့ နှစ်ကောင် ကိ ကြီး စ္စပြရောဟေး နှစ်ကောင်ကြီးရလား
ဒီခန်းနေပြပါပါလေဗျာမတည့်ဘူးလာလာကြီး လမ်းတော့ပိတ်ပြီ ရလက်ကျလက်ခွေးပါ တဲကောင်တဲကောင်တဲကောင်နော်အေး ဒီနေ့ကိုရဓာတ်တွေ့ရပါ ကိုရတကယ်လို့ ခိုင်းမောင်းလည်းကိုလေးကြည့်ပါမယ် နောက်တော့ခါတော့လောင်းလဲ9ကောင် ဒါတော့ငါးကောင် 9ကောင်လို့တခါနဲ့နီးနော်9ကောင် ငါးကောင် မ လည်း င်းနိုင်ရင်တသိရမယ်ကျုံးရင်နောက်တော့တစ်ခါထပ်ကူရမယ် ကိုရကိုရအဲ့ချ ငါတော့တဒါတော့ ငါးကောင်ကတော့ရတယ် ရောက်ပါအကြီးရော အကျိုးလေးကြိုက်ပဲ ဟောစိတ်တွေပါ စိတ်တွေ ဝိရတကားပြော အခု ရုံးက နီးတော့နီးပြီ အများနဲ့မိပြီရတော်လူရနာ ဒါမလို့တော့လေကွာလေ ဟိုးမလေးဟိုးသမင်းနိုင်ဟိုးမ ဟိုမှာမြင်နေရတာ ဟိုးမရောက်ပြီ မြင်လာကွာလေ 9ကောင် ငါးကောင်လည်းဘလို့ ရမှာဘူးနော် ရပါရင်လို့အခုအကျေးပဲလေပါတော့ ဒီလိုလုပ်လိုက်6កောက်ထားလိုက်ဒီနေ့ မရဘူး ဘာမနော်မဒီနေ့ခွေးရမယ်ပြောမသားတော့ တော့များတယ် တော့ဦးအားလေးပဲဆက်တော့ ငါးတဲ့ဦးရမှာလေဆုံးရင် ခုရောက်ပါမင်းဘလို့မစိုးမင်းကဦးရတော့မှာ မထူးတဲ့ပဲရမှာလေ မင်းရ ချာချာ ရဦးမြောက်ဦးနဲ့လိုက်ရဝင်မြောက်ဝင် ဦးမျိုး ဦးမြောက်ဦးနဲ့လိုက် ငွေပြောင်းငွေတွေ ငါးကောင်ချလိုက်ပါတော့ကိုရလေ အဲ့ချာတော့ ချလိုက်တော့လို့ တော့မလာရပြောငါပြော ကျေး အားကောနော် ငါးကောင်စပြီ စပြီ စပြီ ဒါကငါးကော ဖြည်းဖြည်းရှာပဲ